ตัวเราตะชาตุหมออวยอโกก็ยาซะ ကျွန်တော်အခုဆိုမဲ့တခြင်းနာမရတော့စိတ်မချလို့ပါတဲ့။ကောင်းလေးတယောက်ကိုပဲတတလုံးချွတ်မယ်ဆိုတဲ့တခြင်းအတိတ်ပါအပြင်မှာလည်းကျွန်တော်အဲ့လိုလုံးဝမဟုတ်ပါဘူး။တခြင်းဆရာတော့စောကုဆဲဖြစ်ပါတယ်စောကုဆဲကလည်းပြောပါတယ်သူလည်းအပြင်မှာအဲ့လိုမဟုတ်ပါဘူးတဲ့။ကျွန်တော်နဲ့အခုပြောပေးမဲ့ဒီဝိုင်းနာမရတော့ Eternity ဖြစ်ပါတယ်ခင်ဗျာ။ဂျေဗစ်တူပါ။